မင်္ဂလာပါရှင်။နိုဝင်ဘာလ18ရက်နေ့မျက်စိမ News Hour မျက်စိမသတင်းအစီအစဉ်ကနေကြိုဆိုပါရစေ။ကျမကတော့မှုပါ။အခုတင်ဆက်ပေးသွားမယ့်သတင်းတွေကတော့စစ်ကောင်စီကရွေးကောက်ပွဲလမ်းကြောင်းကိုအယောင်တင်ဖို့အကျဉ်းသားတွေကိုပြန်လွှတ်ပေးတာဖြစ်တယ်လို့ NUG လူ့အခွင့်အရေးဝန်ကြီးပြောတဲ့သတင်း။စီဝိုင်းအကြံပေးရှောက်တာနဲ့ Vicky Boatman နဲ့ Japan Director Kubota ပြန်လည်လွတ်မြောက်တဲ့သတင်း။ပုံနှကျုံးမြို့နယ်ကစစ်ပေးဆောင်4000ကျော်အတွက်အရေးပေါ်စားနပ်ရိက္ခာအကူအညီတွေလိုအပ်နေတဲ့သတင်း။ပိုလန်နိုင်ငံတွင်းကိုဒုံးကျည်ကြရောက်ပောက်ကွဲမှုဖြစ်ပွားပြီးတဲ့နောက်စိတ်လိုက်မန်ပါမလုပ်ကြဖို့တရုတ်တိုက်တွန်းတဲ့သတင်းတွေအပါအဝင်အခြားစိတ်ဝင်စားပွဲသတင်းတွေကိုလည်းတင်ဆက်ပေးသွားမှာပါရှင်။စစ်ကောင်စီကရွေးကောက်ပွဲလမ်းကြောင်းကိုအယောင်တင်ဖို့အကျဉ်းသားတွေကိုပြန်လွှတ်ပေးတာဖြစ်တယ်လို့ NUG လူ့အခွင့်အရေးဝန်ကြီးဦးအောင်မျိုးမင်းကပြောပါရယ်။ရွေးကောက်ပွဲလမ်းကြောင်းကိုအယောင်တင်ဖို့အတွက်နိုင်ငံအကျဉ်းသားတွေအပါအဝင်မတရားဖမ်းဆီးခံထားရတဲ့ပြည်သူတွေကိုပြန်လွှတ်ပေးတဲ့အတွက်လွတ်လာရေးသူတွေအတွက်ဝမ်းသာပါရယ်။ဒါပေမဲ့ကျေးဇူးတင်စရာတစ်စက်မှမရှိဘူးလို့ဦးအောင်မျိုးမင်းကပြောပါရယ်။စစ်ကောင်စီကပြန်လွှတ်ပေးပေမဲ့လည်းထပ်မံကျူးလွန်မယ်ဆိုရင်ပြစ်ဒဏ်ပေါင်းခံရမယ်ဆိုတဲ့အချက်နဲ့ဘာအထောက်ထားမှမရှိပဲမတရားအမှုဆင်နေတဲ့အခြေအနေကိုလည်းမမေ့တင်ကြောင်းလူခွင့်ရေးဝန်ကြီးကထောက်ပြသွားပါရယ်။တော်လိုင်းရဲကိုဆက်လက်တိုက်ပွဲဝင်မဲ့ရဲဘော်ရဲမေတွေမို့လို့နောက်ကျိုးနဲ့ထိမ့်ချုပ်ထားတာတွေကိုအတိတရားနဲ့ရှင်းပြီးဆက်လက်တိုက်ပွဲဝင်သွားကြနိုင်မယ်လို့ယုံကြည်ပါတယ်ဆိုပြီးဦးအောင်မျိုးမင်းကပြောပါတယ်စစ်ကောင်စီကအမျိုးသားနေအထိမ်းမအနေနဲ့အကျဉ်းသား9,884ဦးကိုပြန်လွှတ်ပေးမယ်ဆိုပြီးကြေညာထားပါတယ်။ဩစတြေးလျနိုင်ငံသားစီးပွားအကြံပေးလျှောက်တာနဲ့ Vicky Bowman နဲ့ Japan Director Kubota တို့ပြန်လည်လွတ်မြောက်လာတယ်လို့စစ်ကောင်စီကထုတ်ပြန်ပါတယ်။အမျိုးသားနေအထိမ်းမအဖြစ်အကျဉ်းသား9,884ဦးကိုပြစ်ဒဏ်လွန်ရင်ခွင့်ပြုကြောင်းစစ်ကောင်စီကနိုဝင်ဘာလ18ရက်နေ့မှာထုတ်ပြန်ပြီးတဲ့နောက်သူတို့ပါဝင်လာတာဖြစ်ပါတယ်။ပြန်လွှတ်ပေးမယ့်အကျဉ်းသားတွေကအကျဉ်းသား32ဦးကိုရစွဲ့ကျင့်ထောက်ဥပဒေပုံမှန်နဲ့နောက်တစ်ကြိမ်မှပြစ်ဒဏ်ကျွလွန်မယ်ဆိုရင်လက်ရှိပြစ်ဒဏ်ကိုပါထပ်မံကျခံရမယ်ဆိုတဲ့အချက်နဲ့လွန်ငင်းခွင့်ပြုလိုက်တာဖြစ်ပါတယ်။ဒါအပြင်905ကာကြီးနဲ့တရားစွဲ့ဆိုထားတဲ့အမှုပညာရှင်17ဦးကိုလည်းအမှုတွေပိတ်သိမ်းလိုက်ကြောင်းစစ်ကောင်စီကဆိုပါတယ်။နိုင်ငံခြားသား4ဦးကိုနိုင်ငံချင်းတန်တမန်ဆက်ဆံရေးကိုရှေ့ရှုပြီးပြစ်ဒဏ်လွန်ငင်းခွင့်ပေးကာပြည်နှစ်ဒဏ်ပေးကြောင်းစစ်ကောင်စီကဆိုထားပါတယ်ရှင်။အခုတရင်ပတ်အတွင်း American ဒုသမ္မတရဲ့ Asha Keys မှာမြမအရေးဆွေးနွေးတော့ပဲရှိတဲ့တရင်မှာဒီတရင်ကိုတော့မရွှေကြီးကတင်ဆက်ပေးမှာပါရှင်။ယခုတရင်ပတ်အတွင်းမှာစတင်မှုရှိနေတယ်။ American ဒုသမ္မတ Kamala Harris ရဲ့ Asha Keys မှာမြမနိုင်ငံရေးနဲ့ပတ်သက်ပြီးဆွေးနွေးတော့ဖို့ရှိနေတယ်လို့တရင်ထုတ်ပြန်ချက်များအရသိရပါဗျ။ American ဒုသမ္မတ Kamala Harris ဟာယခုတရင်ပတ်အတွင်းမှာ Asha Keys ရှင်ဖြစ်ထိုင်းနိုင်ငံမှာကျင်းပမယ် APEC ထိပ်သီးအစည်းအဝေးသို့တက်ရောက်ဖို့ရှိနေပြီးထိုင်းနိုင်ငံဝန်ကြီးချုပ်ပရာယုတ်ဆန်အိုချာနဲ့တွေ့ဆုံမှုရှိနေတာဖြစ်ပါတယ်။ American ဒုသမ္မတရဲ့ Asha Keys အတွင်းမှာမြန်မာနိုင်ငံရေးပါအဝင်ဒေတာတွင်းလုံခြုံရေးစီးပွားရေးပူးပေါင်းဆောင်ရွက်မှုနဲ့ရာသီဥတုပြောင်းလဲမှုဆိုင်ရာကိစ္စရပ်များပေါ်ဆွေးနွေးတော့ဖို့ရှိနေတယ်လို့ဆိုပါတယ်။သူ့ရဲ့ Keys အတွင်းနိုင်ငံခြားယူနီမြုံနယ်မှုတွေကုန်စည်ဖြန့်ဖြူးမှုနဲ့ဈေးကွက်ချိတ်ဆက်မှုတခြားပိုင်းတွေကနေတဆင့် Indo-Pacific ဒေသမှာစီးပွားရေးပူးပေါင်းဆောင်ရွက်မှုတွေကိုမြင့်တင်နိုင်မဲ့အခွင့်အလမ်းတွေကိုအဓိကအာရုံစိုက်မှာဖြစ်ပါတယ်။ American ဒုသမ္မတ Kamala Harris ဟာထိုင်းဝန်ကြီးချုပ်နဲ့တွေ့ဆုံပြီးနောက်နိုဝင်ဘာလ21ရက်နေ့မှာဖိလစ်ပိုင်သမ္မတနဲ့တွေ့ဆုံသွားဖို့ရှိနေတယ်လို့အကြီးအကဲအုပ်ချုပ်ရေးအရာရှိတဦးရဲ့ပြောဆိုချက်ကိုကိုးကားပြီးနိုင်ငံတကာသတင်းတွေမှာဖော်ပြထားပါတယ်။နိုဝင်ဘာလ19ရက်နေ့မှာဒုသမ္မတဟာထိုင်းဝန်ကြီးချုပ်ပရာယုတ်ဆန်အိုချာနဲ့တည်တံတွေ့ဆုံပြီးရာသီဥတုပြဿနာနဲ့စီးပွားရေးတိုးတက်မှုဒေတာတွင်းနဲ့ကမ္ဘာ့ဖွံ့ဖြိုးမှုကိစ္စတွေပါအဝင်မြန်မာနိုင်ငံကအခြေအနေတွေကိုပြောဆိုဖို့ရှိနေတယ်လို့အင်ဖြူတော်ရဲ့အကြေညာချက်မှာဖော်ပြထားပါတယ်။နိုဝင်ဘာလ20ရက်နေ့မှာဖိလစ်ပိုင်နိုင်ငံကိုဆက်လက်ထွက်ခွာမှာဖြစ်ပြီးမြန်မာနိုင်ငံရဲ့အနေမြေအစိပ်အပိုင်းလေးဖြစ်တဲ့မဲခေါင်ဒေတာမှာတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးတန်ရှင်းနဲ့စွန့်ရင်ရရှိရေးနဲ့ရာသီဥတုဆိုင်ရာကိစ္စရပ်တွေကိုဆွေးနွေးသွားမှာပါ။ဒုသမ္မတအနေနဲ့ထိုင်းနဲ့ဖိလစ်ပိုင်ခေါင်းဆောင်နှစ်ဦးစလုံးနဲ့မြန်မာအရေးကိုတရားဖို့ဆွေးနွေးမှာဖြစ်ပြီးဒါဟာမြန်မာပြည်သူတွေကိုအမေရိကန်ကဆက်ပြီးထောက်ခံအားပေးနေတယ်ဆိုတာကိုပြသနိုင်မယ့်အခွင့်အရေးတစ်ခုအဖြစ်အင်ဖြူတော်ပြောခွင့်ရသူကတုံ့ပြန်ခဲ့ပါတယ်။ပြီးခဲ့တဲ့သတင်းပတ်ကကမ္ဘောဒီးယားနိုင်ငံမှာကျင်းပခဲ့တဲ့အာဆီယံထိပ်သီးညီလာခံကိုတက်ရောက်ခဲ့သူအမေရိကန်သမ္မတဂျိုးဘိုင်ဒန်ကလည်းမြန်မာနိုင်ငံဒီမိုကရေစီပြန်ရဖို့ဆက်လက်ကြိုးပမ်းသွားမယ်လို့ပြောဆိုခဲ့ပါတယ်။
စစ်ကောင်စီကလူငယ်ချမ်းသာကွယ်မှာနိုဝင်ဘာလ18ရက်နေ့မှာအကျဉ်းသား6000နီးပါးကိုလွှတ်ပေးခဲ့တဲ့အထက်မှာတနင်္လာနေ့တိုင်းအတွင်းကအကျဉ်းသားအကျဉ်းသူ105ဦးကိုလွှတ်ပေးခဲ့ပြီးတော့နိုင်ငံအကျဉ်းသား9ဦးသာပါဝင်တယ်လို့စစ်ကောင်စီကတနင်္လာနေ့တိုင်းဒေသကြီးအစိုးရအဖွဲ့ဝင်လူမှုရေးရာဝန်ကြီးဦးရင်ထွေကမျက်စိမှကိုပြောဆိုထားပါတယ်တနင်္လာနေ့အတွင်းခရိုင်အလိုက်လွတ်မြောက်လာသူစီးရင်တွေအရဒဝဲထောင်မှာအကျဉ်းသား32ဦးအနက်နိုင်ငံအကျဉ်းသား4ဦးဘိတ်ထောင်မှာအယောက်40တဲကနိုင်ငံအကျဉ်းသား3ဦးကော့တောင်မှာအယောက်20တဲကနိုင်ငံအကျဉ်းသား5ဦးနဲ့တနင်္လာမြို့နယ်စင်ဖြူရှင်ရဲဘက်စခန်က73ဦးစုစုပေါင်း105ဦးကိုလွှတ်ပေးခဲ့တယ်လို့သိရပါတယ်တနင်္လာနေ့တိုင်းအတွင်းခရိုင်အလိုက်အကျဉ်းထောင်တွေထဲမှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ဆန္ဒပြလှုပ်ရှားသူတွေကိုအကြမ်းဖက်ဖမ်းဆီးမှုကြောင့်နိုင်ငံအကျဉ်းသား1000ကျော်နှိပါရှိနေတယ်လို့နိုင်ငံအကျဉ်းသားများအရှိကူညီပေးနေတဲ့တွေထံကသိရပါဗျ။ပိုလန်နိုင်ငံအတွင်းကိုထုံးကြည်ကြရောက်ပောက်ကွဲမှုဖြစ်ပွားပြီးတဲ့နောက်စိတ်လိုက်မှန်ပါမလုပ်ကြဖို့တရုတ်တိုက်တွန်းလိုက်ပါတယ်။အပြည့်အစုံကိုကွန်တွင်ဦးမောင်ကတင်ဆက်ပေးမှာပါ။စစ်တမ်းခံခဲ့ရတဲ့ယူကရိန်းနယ်စပ်အနီးပိုလန်ဘက်ကရွာတရွာမှာထုံးကြည်ကြရောက်ပောက်ကွဲမှုအတွက်စိတ်အေးအေးထားကြဖို့တရုတ်ကနိုဗ ెంబ ာလ16ရက်ဗုဒ္ဓဦးနေ့မှာတောင်းဆိုလိုက်ပါတယ်။နိုင်ငံရေးဌာနပြောခွင့်ရအမျိုးသမီးမာအိုနိုင်ကလက်ရှိအခြေအနေအရတက်ဆိုင်ရာအဖွဲ့အစည်းများအားလုံးအနေနဲ့အေးစေးတည်ငြိမ်စွာဖြည့်ရှင်းမှုကိုမဖြစ်မနေလှုပ်ဆောင်ဖို့လိုအပ်တယ်လို့ကြေညာခဲ့ပါတယ်။ဖေဗရီလမှာယူကရိန်းကိုကျူးကျော်ခဲ့တဲ့ရုရှားဘက်ကပြစ်ခတ်ခြင်းမဖြစ်နိုင်ကြောင်းအမေရိကန်သမ္မတဂျိုးဘိုင်ဒန်ကအစောပိုင်းမှာပြောကြားခဲ့ပြီးဖြစ်ရရဲ့အဓိကလက်သေးကိုဖော်ထုတ်ရမှာအထူးသတိထားဖို့လိုကြောင်းပြန်တဲ့ကတိုက်တွန်းခဲ့ပါတယ်။အင်ဒိုနီးရှားနိုင်ငံဘာလီရှိ G20 ထိပ်သီးအစည်းအဝေးရဲ့ဘေးဘန်းအဖြစ်အနောက်နိုင်ငံခေါင်းဆောင်တွေဟာတိုက်ခိုက်မှုရဲ့ဈေးမြင့်အကြောင်းအလျင်စလိုကောက်ချက်မချဖို့တိုက်တွန်းတဲ့အရေးပေါ်အစည်းအဝေးတစ်ရက်ကိုကျင်းပခဲ့ပါတယ်။ပိုလန်သမ္မတအန်ဒါဇီဒူဒါကအရှိတောင်ပိုင်းပါစီဟူဒိုရွာမှာလူနိုဦးတေဆုံးခဲ့ရတဲ့ဒုံးကျည်ကိုဘသူကပြစ်လွတ်ခဲ့လဲဆိုတာကိုရှင်းလင်းတဲ့တတ်သိမရှိကြောင်းပြောကြားပြီးနောက်ယခုလိုဆွေးနွေးပွဲထွက်ပေါ်လာခြင်းဖြစ်ပါတယ်။တရုတ်ဟာရုရှားရဲ့အဓိကမဟာမိတ်နိုင်ငံဖြစ်ပြီးယူကရိန်းအတွင်းရုရှားရဲ့ကျူးကျော်တိုက်ခိုက်မှုအပေါ်ပွင့်ပွင့်လင်းလင်းရှုံချခြင်းမရှိပါဘူး။အာနာဒိတ်စစ်ကောင်စီကတရားနှစ်နှစ်မြောက်အမျိုးသားနေကိုခုံပြူတဲ့အနေနဲ့အကျဉ်းသား6000နီးပါးလွှတ်ပေးမယ်လို့ကြေညာပြီးတဲ့နောက်နိုဝင်ဘာလ18ရက်နေ့မနက်ပိုင်းကစပြီးပသိမ်ကျင်းထောင်ရှိမှာနိုင်ငံအကျဉ်းသားတွေရဲ့မိသားစုဝင်တွေစောင့်ဆိုင်းနေကြတယ်လို့သိရပါတယ်။ပေါ်မ905ကာကြီးနဲ့တရားစွဲဆိုခံထားရတဲ့နိုင်ငံအကျဉ်းသားတွေအပြင်လို့ရက်နီးနိုင်ငံအကျဉ်းသားအချုပ်ကိုလည်းလွှတ်ပေးမယ်လို့သတင်းတွေထွက်ပေါ်နေကြောင်းစောင့်ဆိုင်နေသူတဦးကပြောပါရယ်မနေ့ခရေကစောင့်နေတာအခုထိတော့တယောက်မှမလွတ်သေးဘူးစောင့်နေကြတာတော့လူတတော်များတယ်လို့ဆိုပါရယ်လက်ရှိမှာပသိအကျဉ်းထောင်ရှိမှာစက်ကောင်စီတက်ကတစီရထားတယ်လို့သိရပြီးတော့နိုင်ငံအကျဉ်းသားတွေရဲ့မိသားစုဝင်တွေဟာဆက်လက်စောင့်ဆိုင်နေကြတယ်လို့သိရပါရယ်ရှင်အထက်ကရုံးအနေနဲ့ပတ်သက်ပြီးအီရန်တရားရုံးကဒုတိယအကြိမ်တည်တံ့ချမှတ်တဲ့သတင်းကိုကိုနွေဦးမောင်ကတင်ဆက်ပေးမှာပါ။မာဆာအီမီနီတေဆုံးမှုနဲ့ပတ်သက်ပြီးဆန္ဒပြမှုများနဲ့ဆက်နွယ်နေတဲ့အထက်ကရုံးများအတွက်အီရန်တရားရုံးက3ရက်အတွင်းဒုတိယအကြိမ်ဖြစ်တည်တံ့ချမှတ်လိုက်ကြောင်းတရားရေးဌာနကပြောကြားလိုက်ပါတယ်။လူတွေကိုဓားတွေလက်နဲ့တွေတုံးပြီးလက်မော်ထွက်ပြီးအကြမ်းဖက်မှုနိုင်ငံသားတဦးရဲ့စိုက်ကဲကိုမီးရှို့မှုဒလွတ်ကင်တိုက်ခိုက်မှုတွေနဲ့ဆွတ်ဆွဲခံရတဲ့နောက်ထပ်တရားခံတဦးကိုတော်လန်ရေးတရားရုံးကတည်တံ့ချမှတ်လိုက်တယ်လို့တရားစီရင်ရေးဌာနမီဇန်အွန်လိုင်းဝက်ဘ်ဆိုက်ကနေအင်္ဂါနေ့နှောင်းပိုင်းကဖော်ပြခဲ့ပါတယ်။တရားခံဟာကြောက်မက်ဖွယ်ဖြစ်တဲ့ဓားလက်နဲ့တွေတုံးပြီးဖျားသခင်ရဲ့ရန်သူအဖြစ်ပြုမူခဲ့တယ်လို့သတင်းမှာဖော်ပြထားပါတယ်။အစ္စလာမစ်သမ္မတနိုင်ငံရဲ့ဝက်စားစီရင်မှုအားချိုးဖောက်မှုဖြင့်ဖမ်းဆီးခံခဲ့ရတဲ့အီမီနီတေဆုံးမှုနဲ့ပတ်သက်ပြီးစက်တင်ဘာလ16ရက်နေ့ကစတင်ဖြစ်ပွားခဲ့တဲ့ဆန္ဒပြပွဲများအတွက်ပထမဆုံးသောတည်တံ့ကိုအီရန်ကတနင်္ဂနွေနေ့ကချမှတ်လိုက်ပါတယ်။ပထမဆုံးတည်တံ့ချမှတ်ခံရသူအားစွဲချက်တွေထဲမှာအစိုးရအဆောက်အဦများကိုမီးရှို့မှုလူထုစီဝေးပွဲတွေကိုနှောက်ယှက်မှုနိုင်ငံတော်လုံခြုံရေးကိုဆန့်ကျင်တဲ့ယာစွဲမှုကျူးလွန်မှုဥပပေါင်းကြံစီမှုစတာတွေနဲ့ကဘာမြေပေါ်ကအကျင့်ပြည့်ရွံ့တဲ့ဖျားသခင်ရဲ့ရန်သူအဖြစ်မိဇန်ကပြောဆိုခဲ့ပါတယ်။အခြား၅ဦးကိုနိုင်ငံတော်လုံခြုံရေးနဲ့အများပြည်သူဆိုင်ရာစည်းမျဉ်းစည်းကမ်းများကိုအနောက်အချက်ဖြစ်စေသောရာဇဝတ်မှုများကျူးလွန်ရန်စုယုံကြံစီမှုနဲ့ထောင်ဒဏ်၅နှစ်မှ၁၀နှစ်အထိချမှတ်ခံရကြောင်းမိဇန်ကပြောကြားခဲ့ပါတယ်။ပထမဆုံးအောက်ခြေအဆင့်တရားရုံးကနေစီရင်ချက်ချမှတ်ခဲ့ခြင်းကအယူခံဝင်ခွင့်ရှိတယ်ဆိုတဲ့အတိအပယ်လည်းဖြစ်ပါတယ်။
ရာဇတ်ကြီးပုံမှာ905ကာချီနဲ့တရားစွဲဆိုခံထားရတဲ့ဖွေဖွေဖုံးတိုင်းနဲ့နိနိခင်စောပါဝဲအမှုပညာရှင်17ဦးကိုစက်ကောင်စီကအမှုပိတ်သိမ်းခွင့်ပြုလိုက်တယ်လို့သိရပါတယ်။နိုဝင်ဘာလ18ရက်နေ့မှာကြာရောက်တဲ့တရားနှစ်နှစ်မြောက်အမျိုးသားနှစ်ကိုခုံပြူတဲ့အနေနဲ့စက်ကောင်စီတပ်ကအကျဉ်းသားဥယျ6000နီးပါးကိုလွတ်ငင်းချမ်းသာခွင့်ပြုမှာဖြစ်တယ်ဆိုပြီးကြေညာထားတာဖြစ်ပါတယ်။စက်ကောင်စီတပ်ကစွဲဆိုထားတဲ့ပုံမှာ905ကာချီအမှုကိုပိတ်သိမ်းပြုလိုက်တဲ့အမှုပညာရှင်တွေထဲမှာဖွေဖွေဟိမန်တူတူအောင်မင်းမင်းပုံစွမပုံတိုင်းနိနိခင်စောတိဟဖြိုရွဝတီလွင်မို့သဇင်ထုမြင့်ထထထောနဲ့နန်းခင်စီရစရိအမှုပညာရှင်17ဦးလို့ဖြစ်ပါတယ်။ဒါအပြင်အချင်းကြခံရသူတွေဖြစ်တဲ့ဟာသာတယုတ်ဆောင်စစ်မကိုလည်းခံဝင်တဲ့ပြစ်ဒဏ်ကနေလွင်ငင်းခွင့်ပြုကြောင်းစစ်ကောင်စီကသတင်းပေးထုတ်ပြန်ထားပါတယ်။နောက်ဆုံးတဲ့တပုတ်အနေနဲ့ပုံနဲ့ကျုံးမြို့နယ်ကစစ်ပေးဆောင်4000ကျော်အတွက်အရေးပေါ်စားနပ်ရိက္ခာအကူအညီတွေလိုအပ်နေတဲ့သတင်းကိုတင်ဆက်ပေးမှာပါ။အပြည့်အစုံကိုမှွှေကြီးကတင်ဆက်ပေးသွားမှာပါရှင်။နိုဝင်ဘာလ10ရက်နေ့ကလေးကပုံနာကျုံမြို့နယ်မှာကျေးရွာအချို့ကိုစစ်ကောင်စီစစ်ကြောင်းများမှဝင်ရောက်ပစ်ခတ်တပ်ဖြတ်မှုရဟတ်ရင်ပါဝေဒရုန်းများဖြင့်ပစ်ခတ်မှုစစ်ကောင်စီစခန်းများမှာလက်နက်ကြီးများဖြင့်တမင်ရည်ရွယ်ချက်ရှိရှိပစ်ခတ်မှုများကြောင့်ရွာသား4000ကျော်ခန့်ဟာကိုကိုရမဲဘဝအဖြစ်ဘေးလွတ်ရာသို့ထွက်ပြေးခဲ့ကြရပြီးလက်ရှိမှာသူတို့အတွက်အရေးပေါ်စားနပ်ရိက္ခာအကူအညီများလိုအပ်နေကြောင်းသိရပါသည်ရွာများမှတင်းရှောင်လာတဲ့ဒေသခံ4000ကျော်ခန့်ဟာပုံနာကျုံမြို့နယ်ရှိနီးဆက်ရဘေးလွတ်တဲ့ကျေးရွာများပုံနာကျုံမြို့ပေါ်ရှိဖုန်ကြီးကျောင်းအချို့နဲ့ရသေတောင်မြို့နယ်စစ်တွေမြို့နယ်များတို့လည်းယာယီစစ်ပေးရှောင်နေကြရတယ်လို့သိရပါဗျ။မြမစစ်ကောင်စီတပ်သားတွေဟာကျေးရွာတွေကိုလက်နက်ကြီးများဖြင့်ပစ်ခတ်ရုံသာမကကျေးရွာသားများကိုတပ်ဖြတ်ခြင်းဖမ်းဆီးခြင်းပြင်းမနှိပ်စက်ခြင်းများကြောင့်ကြောက်လန့်မီအဝိတတဲ့ကိုတခုနဲ့ထွက်ပြေးလာကြသူတွေဖြစ်တာကြောင့်အရင်ပေါ်စားနေရိတ်ကအကူကြီးများအပြင်အဝိအထဲဆောင်ဖျားမိုးကအစားရှိတီတို့လည်းလိုအပ်နေကြောင်းစပေးရှောင်များကိုကူညီပေးနေသူတဦးကပြောပါရယ်ဒါအပြင်ယခုအခါရခိုင်မှာဆောင်းရည်ဝင်စားပြုနေပြီဖြစ်တာကြောင့်အေးတက်ဝင်လာပြီဖြစ်ပြီးအနှွေးတယ်နဲ့ဆောင်းများလည်းလိုအပ်လာနေပြီဖြစ်သလိုစပေးရှောင်တို့ရဲ့အများအပြားတောက်သုံးနိုင်ရန်တော်လေတောင်ရီအခက်အခဲဖြစ်နေကြောင်းစပေးရှောင်များကပြောပါရယ်လက်ရှိမှာစစ်တွေနဲ့ပုံနာကျွန်းကြောက်တော်မြောက်ဦးမင်းများအစားရှိတဲ့မြို့များနဲ့ကားလန်ရေချောင်းလန်များကိုစစ်ကောင်စီမှပိတ်ပင်ထားတာကြောင့်စပေးရှောင်များကိုတွားရောက်ကူညီရေးကိစ္စရပ်တွေလှုပ်ဆောင်ရမှာလဲအခက်အခဲတွေဖြစ်နေကြောင်းစပေးရှောင်များကိုကူညီပေးနေသူတူကပြောပါရယ်လက်ရှိစပေးရှောင်လာကြတဲ့ဒေသခံ4000ကျော်ထဲမှာဝိကိစ္စကလေးငယ်များကိုဝင်ဆောင်များနဲ့တက်ကြီးရွယ်ဦးများလည်းအများအပြားပါဝင်ကြောင်းသိရပါဗျ။နိုဝင်ဘာလ10ရက်နေ့မှစတင်ကစစ်ကောင်စီကပုံနာကျုံမြို့နယ်ရှိကျေးရွာများသို့လက်နက်ကြီးများဒရုန်းများစစ်ရဟတ်ယာဉ်များမှပစ်ခတ်မှုများရှိခဲ့တယ်လို့ဒေသခံများကပြောကြားထားကြပါဗျ။မြစီမ News Hour မြစီမသတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးခဲ့ကြပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။